အနော်ရထားမင်းကြီးဟာသူ့ရဲ့နိုင်ငံတော်ကိုတိုးချဲ့ပြီးနေဆက်ဒေသတွေကိုငြိမ်းချမ်းစေဖို့အတွက်ရှမ်းစော်ဘွားရဲ့နှမတော်ဖြစ်သူမင်းသမီးစောမွန်လာကိုမိဖုရားအဖြစ်တင်မြှောက်ခဲ့ပါတယ်။စောမွန်လာဟာရုပ်ရည်အလှမှသာမကစိတ်နှလုံးသားလည်းဖြူစင်မြင့်မြတ်သူတစ်ယောက်ဖြစ်ပါတယ်။သူမရဲ့အလှဟာပကံနန်းတော်တစ်ခုလုံးကိုလင်းလက်စေခဲ့ပြီးသူမရဲ့နူးညံ့တိမ်မွေးတဲ့အပြုအမူတွေကအနော်ရထားမင်းကြီးရဲ့နှလုံးသားကိုအချိန်တိုအတွင်းမှာသိမ့်ပိုက်နိုင်ခဲ့ပါတယ်။မင်းကြီးဟာမင်းသမီးလေးပေါ်မှာအခြားမိဖုရားတွေထပ်ပို့ပြီးချစ်ခင်မျက်နှာတော်မူခဲ့ပါတယ်။ဒါပေမဲ့အဲ့ဒီအချက်အနန်းတွင်းရဲ့ရှုပ်ထွေးတဲ့ပြည့်ရည်တွေကြားမှာစိန်ခေါ်မှုတွေနဲ့ရင်ဆိုင်ခဲ့ရပါတယ်။တခြားမိဖုရားတွေဟာစောမွန်လာပေါ်မင်းကြီးရဲ့အချစ်တော်ကိုမနာလိုဝန်တိုဖြစ်ကြပြီးမင်းသမီးလေးဟာဆုံးကဝေတက်နဲ့မင်းကြီးကိုပြူစားနေတာပါလို့ဂုံထောစကားတွေရှောက်တင်ကြပါတယ်။အထူးသဖြင့်စောမွန်လာဟာမြတ်စွာဘုရားရဲ့တတ်တော်မူတော်ကိုနှောင်းတော်မှာထည့်ပြီးအမြဲတစေပူဇော်ဝတ်ဆင်လေးရှိရာကတတ်တော်တွေကွန်မြူးပြီးရောင်ကြီးတော်တွေထွက်ပေါ်လာတာကိုမိဖုရားတွေကမကောင်းတဲ့ဆုံးအတက်ရဲ့အလင်းရောင်အဖြစ်ပုံဖော်ခဲ့ကြပါတယ်။အစာပိုင်းမှာတော့မင်းကြီးကဒီဆွဆွဲချက်တွေကိုမယုံကြည်ခဲ့ပါဘူး။ဒါပေမဲ့နေ့စဉ်နဲ့အမျှကုံချောစကားတွေကြားရတဲ့အခါမှာတော့တန်တရားစိတ်တွေဝင်လာခဲ့ပြီးနောက်ဆုံးမှာတော့သူ့ရဲ့အချစ်ဆုံးမိဖုရားကိုနန်းတော်ကနေနှင်ထုတ်ဖို့ဆုံးဖြတ်လိုက်ရပါတော့တယ်။စောမွန်လာတော့ဒါကဘာပြတ်တယ်လို့ပါပဲ။သူမဘယင်ကိုဘလောက်ချစ်ချောင်းတက်တည်ပြဖို့ကြိုးစားခဲ့ပေမဲ့အရာမတင်ခဲ့ပါဘူး။နောက်ဆုံးတော့ခြေကွဲစရာဝမ်းနည်းစရာနဲ့ပဲသူမရဲ့မွေးရမြေရှမ်းပြည်ကိုပြန်ဖို့အတွက်ပကံနေပြီးတော့ကနေထွက်ခွာခဲ့ရပါတယ်။သူမရဲ့ခီးလန်းဝမ်းနည်းခြေကွဲမှုတွေနဲ့ပြည့်နှက်နေခဲ့ပါတယ်။လမ်းခရီးတနေရာဖြစ်တဲ့ဒုဋ္ဌဝတီမြစ်ကမ်းဘေးကိုရောက်တဲ့အခါမှာတော့သူမရဲ့နှောင်းတော်တစ်ဖက်ဟာရေထဲကိုကျသွားခဲ့ပါတယ်။အဲ့ဒီအခါမှာအံ့ဩစရာကောင်းလောက်ရွှေရောင်စာလေးတအုပ်ဟာရောက်လာပြီးနှောင်းကျသွားတဲ့နေရာကိုဝိုင်းဖွဲ့ပြန်ဝဲနေကြပါတော့တယ်ဒီအဖြစ်အပျက်ကိုအဆွဲပြုပြီးစောမွန်လာဒီနေရာမှာဇေဒီတဆူတီထားကိုးကွယ်ခဲ့ပြီးရွှေစာရန်ဇေဒီလို့ပွဲတော်ပေးခဲ့ပါတယ်ဒီတည်င်းကိုအနော်ရထားမင်းကြီးကြားသိတဲ့အခါမှာအချက်ရဲ့တန်တရားချမ်းမှာလွန်ဆွဲနေတဲ့သူ့ရဲ့စိတ်ဟာဒေါသဘက်ကိုရင်းရင်သွားပါတယ်စောမွန်လာသူ့ကိုအာခံပြီးရှမ်းပြည်ကိုမျက်နှာမူပြီးဖျားတယ်တယ်လို့အထင်ရောက်ခဲ့ပြီးအကယ်၍ဇေဒီယာရှမ်းပြည်ဘက်ကိုမျက်နှာမူနေသူမောက်ကိုကွန်မျက်တော့ပကံပြည်ဘက်ကိုမျက်နှာမူနေရင်တော့အသက်ချမ်းသာပြီလို့အမိန့်တော်နဲ့အတူစစ်တီတွေကိုဆေလွတ်ခဲ့ပါတယ်ဒီတည်င်းကိုကြားတဲ့အခါမှာတော့စောမွန်လာသူမရဲ့ဖြူစင်တဲ့မေတ္တာနဲ့သစ္စာတရားကိုအစွမ်းကုန်အဋ္ဌံပြုပြီးကျွန်ုပ်ဒီမင်းကြီးအပေါ်သစ္စာစောင့်သည့်ယူသေးခဲ့သည်မှာမှန်ပါလေဤဇေဒီတော်ဒီပကံပြည်ဘက်သို့မျက်နှာမူပါစေတည်းလို့ဆုတောင်းခဲ့ပါတယ်သူမရဲ့သစ္စာစကားကြောင့်ဇေဒီတော်ဟာအံ့ဩဖွယ်ရာပကံပြည်ဘက်သို့မျက်နှာမူပြီးလှည့်သွားခဲ့ပါတယ်စစ်တီတော်တွေရောက်လာတဲ့အခါမှာတော့ဇေဒီတော်ဟာပကံတို့မျက်နှာမူနေတာကိုတွေ့လိုက်ရတဲ့အတွက်စောမွန်လာအသက်ချမ်းသာရခဲ့ပါတယ်ဒီဖြစ်ပျက်အပြီးမှာတော့အနော်ရထားမင်းကြီးဟာအမှန်တရားကိုသိမြင်ပြီးနောင်တကြီးစွာရခဲ့ပေမဲ့အချိန်ကနောက်ကျသွားခဲ့ပါပြီစောမွန်လာပကံနန်းတော်ကိုပြန်မလာတော့ပဲသူမရဲ့မွေးရမြေဖြစ်တဲ့ဒီဘောမြို့အနီးမှာပဲဘဝရဲ့နောက်ဆုံးအချိန်တွေကိုတရားဘာဝနာနဲ့ဖြတ်တန်းနေထိုင်သွားခဲ့ပါတယ်သူမကွယ်လွန်ပြီးနောက်မှာတော့စောမွန်လာဟာရွှေစာရန်ဇေဒီတော်ကိုဆောင်းလျှောက်တဲ့နတ်တစ်ပါးဖြစ်လူအများရဲ့ယုံကြည်ကိုးကွယ်ခြင်းကိုခံခဲ့ရပါတယ်အနော်ရထားမင်းကြီးနဲ့စောမွန်လာတို့အချစ်ဇလန်းဟာနိုင်ငံရေးရဲ့ရှုပ်ထွေးတွေနန်းတွင်းရဲ့မနာလိုမှုတွေကြားမှာကြေကွဲစွာအဆုံးသတ်ခဲ့ရပေမဲ့သူတို့ရဲ့အချစ်နဲ့သစ္စာတရားရဲ့ဆွမ်းအားကိုဖော်ပြနေတဲ့ဒန္တာရီဆန်တဲ့ဇလန်းလေးတစ်ပုဒ်ဖြစ်မြန်မာလူမျိုးတို့ရဲ့နှလုံးသားမှာယနေ့တိုင်ရှင်သန်နေဆဲဖြစ်ပါတယ်